ကြည့်ရဲနနာသူမလားအနေဆိုအေးဟုတ်တယ်သူပြောတော့ငါအတန်းနဲ့ကညိုကြီးပေါ့ညိုမင်းလွင်ဆိုတော့ဩအေးပေါ့အဲ့လိုမျိုးပေါ့ကိုကပြောတာရိုးရိုးတန်းတန်းပြောတာပဲသူများတွေကြီးတော့မှသူတမီးပြောတော့ဘာလို့ရှိတာလဲမမေ့ကိုမေးရတယ်ကိုညံ့ရင်မမိတာနေမှာပေါ့ဆရာအတွက် happy birthday ပေါ့နော်အလွန်ချောတော့အဲအလွန်ထော်တော့ဆရာအတွက် happy birthday ပါလို့ဟုတ်အခုဟာကြာတော့လေအကူကလည်းမအားဘူးတတကလည်းသူကနေညနေပိုင်းရသွားဟိုဟာ credit ရှိရဲအဲ့ဆိုသူမလာဖြစ်တာပေါ့တငယ်ချင်းတွေဆိုတော့အဲ့လိုပေါ့ပြောမနာဆိုမနာပေါ့နော်ဆိုတော့ချစ်ဆရာလည်းကောင်းတယ်သူပြောသလိုပေါ့ဗမာန်လည်းသူ interview လေးကြည့်ရတယ်အကြောင်းနဲ့တယောက်ကဒါဟဲ့နေဟဲ့ငါဟဲ့နဲ့ပြောလို့ရတယ်တငယ်ချင်းတွေဆိုတော့အခုချိန်မှာကသူပြောသလိုပဲတကယ်တော်တော်ရှားသွားတာဆိုတော့ဖြစ်တယ်သူပြောတဲ့အတိုင်းပဲကိုအင်းကြီးမိန်းတာကျောင်းမှာဟုတ်တယ်အဲ့လိုမျိုးတော့မဟုတ်ပါဘူးဒါပေမဲ့အဲ့လိုပမာန်ကိုကကိုလိုအေးစေးနေတတ်တာပါတယ်ပေါ့နော်နောက်တငယ်ချင်းတွေဆိုလာသူပြောသလိုပေါ့ကျောင်းမှာတော့အဲ့လိုယောက်ျားလေးတငယ်ချင်းတိတ်မရှိဘူးပေါ့ဒါပေမဲ့ကိုအတန်းနဲ့ကတငယ်ချင်းတွေတော့ကိုတိတာပေါ့မျက်မှန်းတမ်းမိတာပေါ့ဒါကိုကိုနဲ့ကတော့သူကတော့ပိုခင်တာပေါ့နော်ဆိုတော့အဲ့လိုမျိုးတငယ်ချင်းရဲနနာသူမလားအနေဆိုအေးဟုတ်တယ်သူပြောတော့ငါအတန်းနဲ့ကညိုကြီးပေါ့ညိုမင်းလွင်ဆိုတော့ဩအေးပေါ့အဲ့လိုမျိုးပေါ့အဲတတိထားမိတာပေါ့တန်းထဲမှာအတူတူပဲဆိုတော့လေးတိတာပေါ့ဟောငငယ်တော့အဲ့လိုနုပြုံမှုအဲ့လိုပိန်မှုအဲ့လိုတွေကတော့ပြန်မရနိုင်ဘူးပေါ့သူလည်းငငယ်တော့ဆိုလို့ပဲပိန်ပိန်ကက်ကက်ကလေးပဲလေဆိုတော့ဗမာန်တို့တွေအတူတူပဲပေါ့တငယ်ချင်းတွေအဲစူးစမ်းပါမယ်ဗမာန်ဒီအနည်းပညာလမ်းကြောင်းလေးပေါ့မှာရိုးရိုးသားသားမှန်မှန်ကန်ကန်နဲ့အကောင်းဆုံးဖြစ်အောင်ဗမာန်အမြဲဆွဲမလျှော့ပဲစူးစမ်းပါမယ်ဗမာန်တို့အေးပေါ့နော်အခုအာငှားရင်တော့ရိုက်ဖြစ်မှာပေါ့အဲ့ဒါတော့ဒါဟိုပေါ့ကို့ဒါပြိဿကဒါအတိမတ်ပြုတ်ပေးတဲ့ကာရိုက်တာလေးပေါ့နော်နှာထုံနေနေရတော့ဒါဘဘဝနာတော်တာလည်းပါမှာပေါ့နောက်တစ်ခုကကိုယ့်ရဲ့ပုံစံနဲ့ကိုယ်သဘောမပေါက်တာနဲ့ဘဘဝနာအဲ့လိုသူရွေးလူရွေးတာတော်တယ်ခေါ်မှာပေါ့နော်ဘဘဝနာလေတခါလေကြာရဲ့ shooting မှာအဲ့လိုမျိုးဘဘ dialogue ချပေးလိုက်လို့အဲ့ dialogue ကိုကိုကသူ့ကိုကြောက်ပြီးတော့ဒါပြောလိုက်တာအတိတ်ပဲကိုကိုတကယ်မသိတာပေါ့အဲ့တုန်းကလေအဲ့ကာရိုက်တာလေးကကွတိဝင်သွားတာဖြစ်လိမ့်မယ်ပါစကောလေသူလေဒါဘာအိပဲလဲလို့အဲ့လိုအထွန့်တက်ပြီးမေးရတဲ့လူမျိုးမဟုတ်တော့လေသူပြောဆိုပြောချလိုက်တာပဲအဲ့ဒါလေးကတော့အဲ့လိုလှထုံရဲ့ကာရိုက်တာနဲ့ကွက်တီဖြစ်သွားတာလို့ပမှန်ထင်တယ်ဆိုပမှန်ဆိုအဲ့လိုတကယ်ကိုပဲအဲ့လိုဟိုဒီရုပ်ရှင်ရုံထဲမှာတွားကြည့်တော့မှကိုကပြောတာရိုးရိုးတန်းတန်းပြောတာပဲသူများတွေကြီးတော့မှသူတမီးပြောတာဘာလို့ရှိတာလဲမမေ့ကိုမေးရတယ်တမီးပြောတာသူတို့ဘာလို့ရှိတာလဲမေးလို့တမီးရဲ့နင်းတက်လွဲတွေပြောထားတာတဲ့မေးရလို့ကိုညံ့ရင်မမိတာနေမှာပေါ့ဟုတ်ဘူးမဒီတိုင်းမှာပဲဒီတိုင်းမှာပဲဆိုတော့အဲ့လိုလေပမာန်အခုတခါလေးကြာရင်လဲကိုတိတာကိုတိတာလေးอ่ะအဲ့လိုကိုမတိလိုက်တာလေးလည်းများတာလည်းပါမှာပေါ့နော်အဲ့လိုလေးပါအဓိကတော့ပမာန်တော့ဒါပရိသတ်ကပေးတဲ့ဒါအကယ်ဒမီပေါ့နော်ဒါလှထုံကာရိုက်တာလေးကိုဒါပေးကြရဲဆိုတာပဲဒါပမာန်အခုချိန်ထိဒါပီတိဖြစ်တယ်အပြင်မှာတွေ့ရတဲ့လူတွေဆိုလဲတွေ့ပြီဆိုတာနဲ့အာကိုအဲ့လိုလှထုံပဲခေါ်ကြဆိုတော့ဒါလေးကဒါတန်ဖိုးမပြတ်နိုင်တဲ့အရာလေးပေါ့နော်ကျေးဇူးအများကြီးတင်ပါတယ်ဟုတ်